လူတယောက်ရဲ့ဘဝမှာမနက်မိုးလင်းကနေမိုးချုပ်တဲ့အထိရုန်းကန်လှုပ်ရှားနေရတာဟာနောက်ဆုံးတော့ကိုချစ်ရတဲ့မိသားစုလေးအစဉ်ဖြစ်ဖြစ်စားတောက်နေထိုင်နိုင်ဖို့နဲ့ပူပန်မှုကင်းတဲ့ယူနေမှုဘဝတစ်ခုကိုပိုင်ဆိုင်နိုင်ဖို့ပဲမဟုတ်လားဒါပေမဲ့တခါတလေမှာကျွန်တော်တို့ဘလောက်ပဲကြိုးစားဘလောက်ပဲပတ်စံရှာလက်ထဲမှာငွေကမမြဲပဲထင်နေတတ်ပါတယ်ရှာသမျှငွေတွေကလေထဲလွင့်သလိုပျောက်ကွယ်သွားတာမျိုးမမျော်လင့်ပဲအဖက်မတင်ပဲကုန်သွားတာမျိုးတွေကိုတင်ကိုယ်တိုင်ရောခံစားဖို့ပါသလားအဲ့ဒါဟာတင်အလုံးမကြိုးစားလို့မဟုတ်သလိုကန်ညက်နေတာတခုတည်းကြောင့်လည်းမဟုတ်ပါဘူးကျွန်တော်တို့နေ့စဉ်နေထိုင်ဖြတ်တန်းနေတဲ့အိမ်ကေးဟာထဲမှာစီးစိမ်ဥစ္စာနတ်ထောင်းနှက်မြက်တွေမကန့်ညှိနိုင်အောင်တားဆီးနေတဲ့အစိုးမြင်စွမ်းရင်တွေဒါမှမဟုတ်မင်္ဂလာမရှိတဲ့အရာဝတ္ထုတွေရှိနေလို့ပဲဖြစ်ပါတယ်ဗုဒ္ဓဘာသာအယူဆအရရောလောကီပညာရက်တွေအရပါအိမ်တအိမ်ရဲ့တန်ရှင်းတရက်မှုနဲ့စနစ်တကျရှိမှုဟာအဲ့ဒီအိမ်မှာနေထိုင်သူတွေရဲ့စိတ်ဓာတ်နဲ့ကံတရားအပေါ်ဓာတ်ရိုက်တက်ရောက်မှုရှိနေပါတယ်လူလောကကြီးမှာအောင်မြင်ခြင်းရင်ပြင်ပလောကကိုအရင်မပြင်ခြင်းကိုနေထိုင်တဲ့ဝန်းကျင်ကိုအရင်စပြင်ရပါတယ်စီးစိမ်ဥစ္စာဆိုတာအေးချမ်းပြီးတန့်ရှင်းတဲ့နေရာမှာပဲအခြေချတာပါတယ်ဒီကနေ့မှာတော့တင်းအိမ်မှာငွေကြေးတွေမြဲမြံလာစေဖို့နဲ့လလပတွေပွင့်လန်းလာစေဖို့အတွက်တင်းအိမ်ကနေအမြန်ဆုံးဖယ်ရှားပစ်တဲ့အရာတွေကိုမျှပြီးပြတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့အိမ်မှာအမြန်ဆုံးဖယ်ရှားပစ်တဲ့အရာကတော့အသုံးမပြုတော့တဲ့အကွဲနေတဲ့ပစ္စည်းတွေနဲ့အိုးခွတ်ပန်းကန်တွေပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေဟာနှမျောတတ်တဲ့ဝိသေသရှိကြပါတယ်ပန်းကန်လေးနဲ့အသွားရင်တောင်နှမျောလို့ဆိုပြီးဆက်သုံးတတ်ကြတယ်ဒါပေမဲ့ဗုဒ္ဓဘာသာဒေသနာတော်တွေမှာဆင်ခြင်ကြည့်ရင်စိတ်ရဲ့နောက်ကျိတ်မှုဟာအရာဝတ္ထုတွေအပေါ်မှာလည်းမူတည်နေပါတယ်အကွဲနေရဲ့ပန်းကန်နဲ့ထမင်းစားရတာဟာစိတ်ထဲမှာတစ်ခုခုလိုနေသလိုမပြီးဆုံးသလိုခံစားချက်မျိုးပေးပါတယ်လောကနီးတီအရာဆိုရင်လည်းပျက်စီးနေတဲ့အရာဝတ္ထုတွေဟာပျက်စီးခြင်းနမိတ်ကိုစောင်းပါတယ်အိမ်ထဲမှာအကွဲနေတဲ့မန်တွေပန်းကန်တွေရှိနေတာဟာမိသားစုဝင်တွေကြားထဲမှာအကြောင်းထင်စေသလိုစီးစိမ်ဥစ္စာရဲ့စီးဆင်းမှုကိုလည်းတားဆီးပိတ်ဆို့တတ်ပါတယ်စိတ်ပညာအရာပြောရရင်လည်းပတ်ဝန်းကျင်မှာအပြက်စီးတွေအမြင်များလာတဲ့အခါလူရဲ့စိတ်ဟာမတိစိတ်ကနေဆင်းရဲခြင်းကိုလက်ခံသွားတာပါတယ်ဒါကြောင့်တင်းအိမ်မှာအကွဲနေတဲ့ပစ္စည်းတွေရှိနေရင်နှမျောမနေပါနဲ့အမြန်ဆုံးစွန့်ပစ်လိုက်ပါအတစ်တစ်ခုအစားထိုးနိုင်ဖို့လမ်းဖွင့်ပေးလိုက်တာဟာလလဘတစ်တွေဝင်လာဖို့ဖိတ်ခေါ်ခြင်းကမျိုးပါပဲဒုတိယအချက်ကတော့အိမ်မှာရှိတဲ့တေဆုံးနေတဲ့အပင်တွေနဲ့ညှိုးနွမ်းနေတဲ့ပန်းတွေဖြစ်ပါတယ်အပင်ဆိုတာအသက်ရှင်ခြင်းနဲ့ရှင်သန်ကြီးထွားခြင်းရဲ့ပြရုပ်ပါအိမ်ရှိမှာအပင်တွေစိမ့်စိမ့်ဆိုဆိုရှိနေရင်နှကောင်းနှမြတ်တွေပျော်မွေ့သလိုဝင်လာတဲ့လေညင်းကအစာအေးမြနေတတ်ပါတယ်ဒါပေမဲ့အိုးထဲမှာအပင်ကတေးနေပြီးဒါမှမဟုတ်တစ်ကိုင်း6တွေထိနေပြီဆိုရင်တော့အဲ့လာဟာအနိဋ္ဌာယုံနမိတ်ပါပဲဗုဒ္ဓမြတ်စွာကတတိတရားနဲ့နေထိုင်ဖို့ဆုံးမသလိုပဲကိုယ့်ပတ်ဝန်းကျင်ကအပင်လေးတွေကိုတောင်တယူးမဆိုင်နိုင်တော့ဘူးဆိုရင်အဲ့ဒီလူရဲ့စိတ်ဟာပြင်းရည်ခြင်းနဲ့လေးလံထိုင်းပိုင်းခြင်းတွေဖုံးလွှမ်းနေပါပြီညှိုးနွမ်းတဲ့အရာတွေကနေထုတ်ပေါ်လာတဲ့စွမ်းအင်တွေဟာအိမ်သားတွေကိုစိတ်သက်ကြစေသလိုတက်ကြွမှုမရှိတော့တဲ့အတွက်ငွေရှာရမှလည်းအဆင်မပြေချက်လာတတ်ပါတယ်ဘဝဆိုတာစီးစိမ်နေတဲ့ရေလိုရှင်သန်နေရမှာပါဒီဆုံးနေတဲ့အပင်တွေကိုဖယ်ရှားပြီးလန်းဆန်းတဲ့အပင်တစ်လေးတွေစိုက်ပျိုးကြည့်ပါအပင်လေးတွေကြီးထွားလာတာကိုကြည့်ပြီးတင်းစိတ်တွေလန်းဆန်းလာတယ်လို့ပဲတင်းရဲ့ငွေကြေးကန်စားတာဟာလည်းတဖြည်းဖြည်းပြန်လဲနိုးထလာပါလိမ့်မယ်နောက်ထပ်အရေးကြီးတဲ့အချက်ကတော့ရက်တက်နေတဲ့အနာရီတွေပဲဖြစ်ပါတယ်အချိန်ဆိုတာလူတိုင်းအတွက်အဖိုးတန်ဆုံးယတနာတစ်ခုပါမြန်မာယဉ်ကျေးမှုမှာရောကမ္ဘာအယူဆော့တွေမှာပါနာယီဟာကံကြမ္မာရဲ့လေပတ်မှုကိုကိုးစားပြုပါတယ်နာယီတစ်လုံးရက်တက်နေတယ်ဆိုတာတင်းရဲ့ကံကြမ္မာတိုးတက်မှုတွေရက်တန့်သွားတာနဲ့အတူတူပါပဲအိမ်ထဲမှာနာယီတွေအများကြီးရှိပေမဲ့အချိန်မမှန်တာဒါမှမဟုတ်ဘက်ထရီကုန်ပြီးရက်နေတာတွေကိုဒီတိုင်းပြစ်ထားတာဟာတင်းဘဝရဲ့အခွင့်အရေးတွေကိုပိတ်ပင်လိုက်တာပါပဲအချိန်ဒီငွေဖြစ်သည်ဆိုတဲ့စကားအတိုင်းအချိန်ကိုတန်ဖိုးမထားတဲ့သူအချိန်ရဲ့လေပတ်မှုကိုဂရုမစိုက်တဲ့သူစီကိုငွေကြေးတွေစီးဝင်လာဖို့ခဲရင်ပါတယ်ဒါကြောင့်တင်းအိမ်ကိုတစ်ချက်လောက်ဝေကြည့်လိုက်ပါရက်နေတဲ့နာရီရှိရင်ချက်ချင်းပြန်ပါဒါမှမဟုတ်အသက်လဲပါအချိန်ဒီမမှန်ကန်ကန်လဲပတ်နေမှသာတင်းလေလုပ်ငန်းဆောင်တာတွေတင်းရဲ့ကံကြမ္မာတွေကလည်းရှေ့ကိုဆက်ပြီးစီးဆင်းနိုင်မှာဖြစ်ပါတယ်စတုထအချက်ကတော့အိမ်ထဲမှာရှိနေတဲ့ရှုပ်ပွားနေတဲ့အမိုင်ဟောင်းတွေနဲ့မလိုအပ်တဲ့အဝတ်အစားဟောင်းတွေပဲဖြစ်ပါတယ်ကျွန်တော်တို့တခါတလေမှနောင်ကြရင်300နိုးဆိုပြီးမလိုအပ်တဲ့ပစ္စည်းဟောင်းတွေကိုစုပုံထားတတ်ကြပါတယ်တကယ်တော့အဲ့ဒီလိုရှုပ်ပွားနေတဲ့ပစ္စည်းတွေဟာအိမ်ရဲ့စွမ်းအင်စီးဆင်းမှုကိုပိတ်ဆို့ထားတဲ့အတားအဆီးတွေပါပဲဗုဒ္ဓဘာသာအဆုံးအမမှာစွန့်လွတ်ခြင်းဟာမင်္ဂလာတစ်ပါးလို့ပြဆိုထားပါတယ်မလိုအပ်တဲ့အရာတွေကိုစွန့်လွတ်နိုင်မှလိုအပ်တဲ့အရာတွေဝင်လာမှာပါအိမ်ထဲမှာအမိုက်တွေဖ
ဖုံမှုန့်တွေနဲ့ရှုပ်ပွားနေတဲ့ပစ္စည်းတွေရှိနေရင်စိတ်ကူးညံ့တက်တွေမထွက်နိုင်သလိုစိတ်ဖိစီးမှုတွေလည်းပိုများလာတတ်ပါတယ်အထူးသဖြင့်ကတင်အုပ်မှာပစ္စည်းတွေစုပုံထားတာမျိုးဟာအဲ့ဆက်ချင်းကိုအနှောက်အယှက်ဖြစ်စေပြီးကျန်းမာရေးကိုထိခိုက်စေပါတယ်ကျန်းမာရေးမကောင်းရင်ငွေရှာဖို့ခွန်အားမရှိနိုင်ပါဘူးဒါကြောင့်တလတစ်ခါလောက်ဖြစ်အိမ်ကိုရှင်းလင်းရေးလုပ်ပါမတုံးတဲ့ကဖို့အစားတွေကိုလှူဒန်းလိုက်ပါမလို့အတဲ့စက်ကူဟောင်းတွေကိုစွန့်ပစ်လိုက်ပါအိမ်ထဲမှာနေရာလွတ်တွေများလာလေးစီးစိမ်ဥစ္စာတွေဝင်လာဖို့နေရာတွေပိုရှိလာလေးပါပဲနောက်ဆုံးဖယ်ရှားရမယ့်အရာတော့အစိုးမြင်တဲ့စကလူးတွေနဲ့စိတ်ကူးတွေမဲ့ဖြစ်ပါရဲ့ဒါဟာအရာဝတ္ထုမဟုတ်ပေမဲ့အိမ်တအိမ်အတွက်အရေးကြီးဆုံးအချက်ပါအိမ်ထဲမှာနေ့တိုင်းရန်ဖြစ်နေမယ်ငါမှပတ်စံမရှိဘူးငါတို့ဒုက္ခရောက်တော့မှာပဲငါတို့ကစင်းရဲပါတယ်ဆိုတဲ့စကားတွေကိုအမြဲပြောနေမယ်ဆိုရင်အဲ့ဒီစကားလုံးတွေဟာတင့်အိမ်ရဲ့ကြမာကိုဖန်တီးသွားပါလိမ့်မယ်ဗုဒ္ဓမြတ်စွာကစေတနာဟံဘိခဝေကမ္မံဝဒါမိလို့ဟောကြားခဲ့ပါတယ်စိတ်ကူးတဲ့စကားလုံးတွေဟာကံကိုဖြစ်စေပါတယ်သင်ကစင်းရဲခြင်းကိုပဲအမြဲတွေးတော်မိတမ်းနေရင်လောကကြီးကသင်ကိုစင်းရဲခြင်းကိုပဲထပ်ပေးပါလိမ့်မယ်အိမ်ဆိုတာမေတ္တာရိပ်မြုံချစ်ရပါမယ်မိသားစုဝင်တွေကြားထဲမှာအပြန်အလှန်လေးစားမှုနားလည်မှုနဲ့ကောင်းသောစကားတွေကိုပဲပြောဆိုကြမယ်ဆိုရင်အဲ့ဒီအိမ်မှာလက်နက်ဆိုးတွေမကတ်နိုင်ပဲလက်လာပါတွေအလိုလိုပွင့်လန်းလာပါလိမ့်မယ်စိတ်ကူးကောင်းပြီးအကောင်းမြင်ဝါဒတွေရှိနေတဲ့အိမ်မှာငွေကြီးဆိုတာခေါ်စရာမလိုပဲရောက်လာတဲ့ဧည့်သည်ပါပဲဘဝဆိုတာကိုယ်တိုင်ထုဆေးရရဲ့ပန်းပူတရုပ်တစ်ခုလိုပါပဲအိမ်ထဲကမကောင်းတဲ့နမိတ်တွေကိုဖယ်ရှားလိုက်တာဟာသင်ဘဝရဲ့လမ်းကြောင်းပေါ်ကခဲလုံးတွေကိုဖယ်ရှားလိုက်တာနဲ့အတူတူပါပဲစီးစိမ်ဥစ္စာဆိုတာအလုတ်စူးစမ်းရုံနဲ့တင်ရတာမဟုတ်ပဲအလုတ်စူးစမ်းနိုင်တဲ့စိတ်ဓာတ်နဲ့ပတ်ဝန်းကျင်ကောင်းရှိဖို့လည်းလိုအပ်ပါပဲသင်အိမ်ကိုတန့်ရှင်းအောင်ထားပါအလင်းရောင်ရအောင်ထားပါလေးဝင်းလီထွဲကောင်းအောင်ထားပါဖျားစိန်ကိုအမြဲတန့်ရှင်းပြီးပန်းရေချမ်းကတ်လူပါဒါတွေဟာသင်ငယ်တဲ့လူထင်ရပေမဲ့သင်ရဲ့ကန်စာရာကိုပြောင်းလဲပေးနိုင်တဲ့ကြီးမားတဲ့လွတ်ဝက်ချက်တွေဖြစ်ပါတယ်အခုပဲသင်အိမ်ကိုပြန်ကြည့်လိုက်ပါပျက်စီးနေတဲ့ပစ္စည်းတွေရှိနေသလားရက်နေတဲ့နာယီတွေရှိနေသလားဒါမှမဟုတ်စိတ်ကိုညှဉ်းနှွမ်းစေတဲ့အမိုက်တွေရှိနေသလားအဲ့ဒါတွေကိုအမြန်ဆုံးဖယ်ရှားလိုက်ခြင်းဖြင့်တင့်စီကိုလာမဲ့စီးစိမ်ဥစ္စာလမ်းကြောင်းကိုဖွင့်ပေးလိုက်ပါလူတိုင်းဟာချမ်းသာကြွယ်ဝဖို့ထိုက်တန်ပါတယ်ဒါပေမဲ့အဲ့ဒီကြွယ်ဝမှုကိုလက်ခံနိုင်တဲ့အနေအထားမှာတင့်အိမ်နဲ့တင့်စိတ်ကအသင့်ထင်နေဖို့တော့လိုအပ်ပါတယ်မင်္ဂလာရှိတဲ့အိမ်လေးမှာပျော်ရွှင်စွာနေထိုင်ရင်းစူးစမ်းအားထုတ်မယ်ဆိုရင်မကြခင်မှာပဲတင်ထစ်ချင်တဲ့စန္ဒတွေပြီးွာလာပြီးငွေကြီးတွေမြဲမြံလာတာကိုတွေ့ရပါလိမ့်မယ်ဒီဗီဒီယိုလေးကနေတင်တစ်ခုခုကိုပြောင်းလဲဖို့ခွန်အားရသွားတယ်ဆိုရင်ကျွန်တော်တို့အယမ်းဝမ်းသာပါတယ်တင်ရဲ့တငယ်ချင်းတွေဆွေမျိုးတွေကိုလည်းဒီအကြောင်းအရာလေးတွေသိသွားအောင်မျှဝေပေးလိုက်ပါဦးအားလုံးပဲလက်လာပါတွေပွင့်လန်းပြီးစိတ်ချမ်းသာကိုကျမ်းမာနဲ့ဘဝကိုအောင်မြင်စွာဖြတ်သန်းနိုင်ကြပါစေနောက်ထပ်လည်းစိတ်ဓာတ်ခွန်အားဖြစ်စေမယ့်ဘဝသင်ခန်းစာတွေနဲ့ဘုဒ္ဓဘာသာအဆုံးအမတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားဖို့မမေ့ပါဘူးနော်ကျေးဇူးအထူးတင်ပါတယ်